တခါကအခုလိုကနုတ်ပန်းနေတဲ့တစားစင်ထားတဲ့မန္တကြီးတခုမှာအလူငွေတွေကပြည့်နေတာ5,000တန်နေ1,000တန်နေ1,000တန်နေငွေဖလားကြီးအပြည့်ဖြစ်နေတာအဲ့ဒီအချိန်မှာပြည့်မောက်လို့ဖိထည့်နေရတဲ့အချိန်မှာဖြုံးဆိုဗမာပြည်ရဲ့ဒုံးစံတိုင်းညဘက်ဘာဖြစ်သွားမယ်ထင်လဲမီးပြတ်တာပေါ့ဗျာမီးလည်းပြတ်သွားရောဟေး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 ဆိုပြီးတော့အဲ့မှာမှာရှုပ်ချက်ခတ်သွားပြီးတော့အရေးပေါ်မီးဆက်သွားနှိုးတာမီးလည်းပြန်လင်းတဲ့အချိန်မှာဖလားကြီးထဲမှာတဝက်ပြောင်းသွားပြီဟာဘလို့လို့လူကြီးတွေမျက်နှာပြက်နေတယ်လူတွေကြည့်တော့လေအဲ့ဒီပတ်ဝန်းကျင်အနီးနားလေးမှာပဲပြုံးစီပြုံးစီနဲ့အဲ့ဒီမှာတယောက်ကတော့ညံရှိတယ်ဗျာဒီပြဿနာကိုရတယ်ကျွန်တော်ရှင်းမယ်လွယ်လွယ်လေးသူရှင်းတဲ့နေရာမက်ကြီးယူလိုက်တယ်ကဲအားလုံးပျော်ပျော်ပါးပါးကြီးပေါ့ဗျာကျွန်တော်နားလဲပါတယ်ကျွန်တော်တို့ညီကိုတွေကျွန်တော်တို့ကိုပျော်စီပြက်စီနောက်ကြရဲဆိုတာလည်းသိပါတယ်ဒီပိတ်ဆိုင်တွေယူသွားလို့လေတန်တရာမှာခံရမှာနဲ့ဘာမှလည်းအခုတထေးဖြစ်တာမဟုတ်ပါဘူးကျွန်တော်တို့ကိုထိတ်လန့်သွားအောင်ကြည်စားတယ်မီးပြက်ရင်ဒီလိုဖြစ်တတ်တယ်ဆိုတာကိုအသိပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကဲကျွန်တော်တို့ပျော်ပျော်ပါးပါးကြီးပြန်ထည့်ကြရအောင်ဆိုတော့သူသိတယ်မီးလင်းရင်တော့ဘသူမှလာပြီးတော့ထည့်မှာမဟုတ်ဘူးမီးပြန်ပိတ်ပေးမယ်အားလုံးပြန်လာပြီးတော့ထည့်လိုက်ပါပြီးရင်ကျွန်တော်မီးပြန်ဖွင့်လိုက်မယ်ပျော်စရာကြီးဖြစ်သွားမယ်သဘောတူကြရဲ့လားအားလုံးကတူပါတယ်ကဲမီးပြန်ပိတ်ပလိုက်အကုန်လုံးပြန်လာကြတယ်ဖွင့်မယ်နော်ဖွင့်ပြီဖလားကြီးပါမရှိတော့ဘူးဘယ်သိမ်းသွားပြီးသွားဘာလို့ပြောကြတာလဲဆိုတော့ကျွန်တော်တို့ဘဝတွေမှာအနှစ်50လောက်မီးပြက်ခဲ့ပြီးပါပြီအနှစ်50မီးပြက်တဲ့အခါမှာကျွန်တော်တို့ကလေးတွေစေးကူရမယ်စာသင်ရမယ်ပတ်စံတွေလူကြီးတွေစေးကူရမယ်ပတ်စံတွေလူမှုရေးမှာသုံးရမယ်ပတ်စံတွေဖလားကြီးတွေတဝက်လောက်ကုန်ပြီးသွားပါပြီအခုမီးပြန်လာနေတဲ့အချိန်လေးမှာတတိထားပါနောက်ထပ်မီးမပြက်ပါစေနဲ့သူတို့ကတော့ဖလားကြီးတွေကိုပြန်ထည့်ဖို့အစီအစဉ်လုံးဝမရှိဘူးဆိုတာကြိုပြောထားပြီးသားပါမရှိပါဘူးဗန်တိုက်ကြီးတွေလေချောင်းကုမ္ပဏီကြီးတွေဘောလုံးအသင်းတွေခုနဖလားကြီးတွေကနေပြီးတော့ထွက်သွားပြီးပါပြီနောက်ထပ်မီးပြတ်ရင်တော့ကျွန်တော်တို့ဖလားကြီးကကုန်သွားပါလိမ့်မယ်ကျွန်တော်တို့တိုင်းပြည်အနှစ်50တခါမီးပြတ်လိုက်တာရှိသမျှတော်တော်ပါသွားပြီးပါပြီနောက်ထပ်မီးပြတ်မခံဘူးအဲ့ဒါလည်းပြောတယ်တယောက်ကလာတော့ကျွန်တော်ကိုလက်တို့တယ်ရသေး7000ရသေး7000ပြောပါတယ်မဟုတ်ဘူးကျွန်တော်ပြောပြီးပြီဒီဟာကြီးမဟုတ်ပါဘူးပြောတယ်ပြောသွားတယ်လူတိုင်းလည်းမသိသေးဘူးတဲ့ခက်တော့ခက်တယ်ကဆရာ OPG ရတယ်ရှေ့ဟာစသွားတယ်မလေးရှားကတန်ပြားပုံမှာအိန္ဒိယကတင်မောစင်းနဲ့စုတ်တန်ကကြတော့ဗမာစုတ်တန်ကအနာဖွာလို့တဲ့ဘာစုတ်နေလဲရေးသွားတယ်ဟုတ်ဗျာကျွန်တော်ဘာမှမပြောဘူးเนาะသူတို့ကသူတို့ပြောတယ်ပိဋကဗမာစုတ်ကအနာဖွာလို့တဲ့ဟိုဘက်နိုင်ငံကစုတ်အဲ့ဒီစုတ်နဲ့ရေးရတယ်ပြောပြီးတော့သူကခတ်တီတီကျွန်တော်ပြောပြီးတော့ကြည်သွားလေတယ်အဲ့ဒီမှာကျွန်တော်ကခုနကပွဲကင်းမတိုင်ခင်ကတယောက်နှစ်ပူးနှစ်စားတအားတိုင်နေတာရသေး7000ပြောပေါင်းလဲများပြီဆိုမရဘူးပြောတယ်ဒီမှာထပ်ပြောတယ်ဂိုင်ကောင်းပြီရသေး7000တော့ရိုးရိုးလေးကျွန်တော်တို့ထောင်နောက်ဆုံးအခောက်ပေါ့အခောက်တွေကလည်းရှုပ်ချက်ခတ်နေတော့တိတ်လည်းမမှတ်မိတော့ဘူးကွာကိုလေအမှုကလည်းဘလောက်များလဲဆိုတာယသိ7000လို့ပြောတာအဲ့ဒါဟုတ်တရားသူကြီးတွေတက်လာတယောက်ပြီးတယောက်ဒီကျွန်တော်လိုပဲတိုက်ဖို့အမေကြီးနဲ့ခေါင်းပေါင်းပါတာမပါတာသူ့ခေါင်းပေါင်းကလည်းညာချကြီးအဲ့ဒါကြီးနဲ့တယောက်ပြီးတယောက်တက်လာပြီးတော့ကျုပ်ကတော့ဘယ်မြို့နယ်ကတရားသူကြီးပါခမားတို့ကိုဘယ်အမှုနဲ့ဆွဲထားတယ်ဘယ်နဲ့ကြရင်စဆင်မယ်ပြောပြီးတော့ဟိုဘက်ကိုဆင်းသွားနောက်တစ်ယောက်ပြန်တက်လာတယ်တိုက်ဖို့အနေကြီးနဲ့ကောင်းပေါင်းကြီးနဲ့ကျုပ်ကတော့ဘယ်ခရိုင်တရားသူကြီးပါခမားတို့ကိုဘယ်အမှုနဲ့တရားဆွဲထားတယ်ဘယ်မှာဆင်မယ်ဆင်းသွားတယ်နောက်တစ်ယောက်တက်လာပြီတနင်္လာနေ့ကစပြီးတော့အဲ့လိုလုပ်တာတောက်ကြနေတယ်မပြီးသေးဘူးဘလောက်ညာလဲဆိုတာကြီးစန်းကျွန်တော်တို့ကိုဆွဲတာအမှုပေါင်း19ခုတိမှတ်မိသေးတယ်နောက်ထပ်တော့မမှတ်နိုင်တော့ဘူးဒေါ်လာမှုလည်းပါသေးတယ်တစ်ခါမှလည်းမကင်ဘူးဖြစ်ရပုံများတော့เออတရားသူယူပြန်မိတယ်ခင်ဗျာဘာဒေါ်လာလဲအမေရိကန်ဒေါ်လာဆိုရင်တော့ခံတာသေးတယ်ဗျာလို့ဇင်ဘာဝေဒေါ်လာတော့မလုပ်ပါနဲ့ဒေါ်လာ1000တော့ပေါင်ဖို့တလုံးမရတဲ့ဟာမျိုးဆိုတော့ထောင်ကြမခံနိုင်ဘူးတရားသူကြီးကရည်တော့ရည်တယ်ဗျာ तू လဲတိတာမှမဟုတ်ပဲစာရက်ထဲပါတာကိုဖတ်တယ်ပါတာဖတ်ပဲ तू လဲ
အဲ့ဒါကြီးနဲ့ကျွန်တော်တို့လည်းတွေ့ကြတာပါရာဖတ်ရဲ့ယသိ၈000ကကြတာဟုတ်လား